meta quasi igual. Meta nga sa sentence shi ba. Sa sentence shi ba. Okay ba. Meta no diwa ki HP sa le wo to mo ki ni ma. Le che ma yi a le che ni. A le shi no. Mi du saung na le. Chira au paung ni le de. Ana li ni chira ma shi de. Yin na ma tin che che ni shi ba. Okay ba. Mi ya tong diwa lo mi ye ka yi chu sa che ni shi. Sa le. Mi tong mi tong ye na ma. Du saung ne ne ta ta la le. Tong ni ta ta. Ta ta la le. Mi ya kha ya po pa nan san na le. Ana li ni che la. နာရီစက်ချက်တာခြေရောက်ပါလိနာရီတွေတက်ချက်ပါဟုတ်ကဲ့ဟုတ်ကဲ့ဒီဖော်ဒီယိုဆက်နိုင်တဲ့ခါမှာဒီပါစီလေးတောက်လိုက်ရတယ်လေကိုကျမကြီးတောက်လိုက်တယ်ဝါကီတက်တဲ့အချိန်မှာအမေစီလေးတွေနည်းနည်းတော့ဖြတ်သွားတာစီလေးတွေကတော့အမေစီတောက်တယ်ဟုတ်ကဲ့မေဝါကီလိုက်နာယူတာလေးလည်းအမ်မေဝါကီလာရဲ့ခါကျတော့ဒီမှာထိုင်နေတဲ့ခါမှာအမေရေတောက်တယ်ပေါ့ဟုတ်ရေပဲတောက်ကြတော့ကုန်နေပါတော့ရေတောက်မှတူလောက်တော့ကုန်နေပါဟုတ်ကဲ့ဟုတ်ကဲ့ပါဒီအခုလိုမျိုးမေကျမကြီးတောက်သွားတဲ့ခါမှာအမေအခြားမိသားစုတွေဒီလိုပုံစံမျိုးလေးတောက်ပြီးနေစီဝါကီလဲလာစေချင်တယ်ပေါ့နော်ကျမကြီးကောင်းစေလာစေချင်တယ်အေးဒီလိုရောက်ပြီးတော့ဒီကြည့်ရအောင်ပါနော်မေအိုင်လာ